ဟာလာလုယာဘုရားခင်ကျေးဇူးတော်ချီးမွမ်းနေဒီနေ့နှုတ်ကွက်တော်နဲ့ခွန်အားယူဖို့ဘုရားခင်ပြင်ဆင်ပေးတဲ့အတွက်အထူးပဲဘုရားခင်ကျေးဇူးတော်ချီးမွမ်းပါတယ်အာမင်ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာအရေးကြီးတဲ့အရာဟာဘုရားရဲ့နှုတ်ကပတ်တော်ဖြစ်တယ်သင်ယူရမယ့်အရာဘုရားနှုတ်ကပတ်တော်ဖြစ်တယ်ဆိုတော့နှုတ်ကပတ်တော်ကျွန်တော်တို့ဘဝအနာဂတ်အတွက်အဖြေဖြစ်တယ်အာမင်ဒါကြောင့်နှုတ်ကပတ်တော်နဲ့ဘုရားခင်ကျွန်တော်တို့ကိုသင်ပေးဖို့ဖွင့်ပြဖို့ကျွန်တော်တို့အသက်တာကိုဆူတောင်းဆက်ကြရအောင်အဖဘုရားကိုတော့ကိုကျေးဇူးတင်တယ်အသက်တာတည်တည်ကိုအနံ့နဲ့ဝိညာဉ်တော်ဒီကျွန်တော်တို့ကိုမဆာပါအလင်းပေးပါကျွန်တော်ရဲ့တတ်တာမှာတိဆောက်စရာဖြစ်စေပါတကိုးကြည့်တော့လက်တော်ရဲ့ဆက်ကတဲ့အဖအရှင်ယေရှုနာမ၌ယိုသေးစွာဆုတောင်းပြီးအနံ့ပါတယ်ဖဖျာအာမင်အာမင်ဒီနေ့ကျွန်တော်ဘာအားပေးခြင်းလဲဆိုကျမ်းစာတွေကလူတချို့ဆုံးရှုံးတယ်ဘာကြောင့်သူတို့ဆုံးရှုံးတယ်လဲအဲ့ဒါလေးတွေကိုကျွန်တော်တို့လေ့လာမယ်အတိဘယ်ကကျွန်တော်ရဲ့အသက်တာထဲမှာမဆုံးရှုံးရလေအောင်သူတို့ဆီကနေသင်ခန်းစာယူမယ်သူတို့ဘာကြောင့်ဆုံးရှုံးလဲကျွန်တော်လည်းသူတို့လိုမျိုးအသက်ရှင်ကျွန်တော်လည်းဆုံးရှုံးလိမ့်မယ်ဒါကြောင့်မို့ကျွန်တော်ရဲ့အသက်တာမဆုံးရှုံးဖို့ကတော့သူတို့စီမှာသင်ခန်းစာယူရမယ်ချမ်းသာတွေကဆုံးရှုံးတဲ့လူတချို့နည်းနည်းလေ့လာမယ်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး18အပိုင်ငယ်42ကနေ44အဲ့ဒီအကြောင်းကိုလေ့လာရင်ဒါဝိဒ်ရှိတယ်ဂေါလိယက်ရှိဒါဝိဒ်ဆိုတာအသက်ငယ်တယ်အရွယ်အဖြစ်လဲငယ်တယ်ဇဗင်အနီအောင်ဖြစ်တယ်ဂေါလိယက်ဆိုတာဒါဝိဒ်တဲ့အားလဲပိုကြီးတယ်ကိုခန္ဓာအရက်အမောင်းလဲပိုမြင့်တယ်ဗလလဲပိုတောက်တယ်စစ်မှုကိုကျွမ်းကျင်တော်သူဖြစ်တယ်ဂေါလိယက်ကဒါပေမဲ့အဲ့ဒီဂေါလိယက်ရဲ့ပြဿနာဘာလဲဒါဝိဒ်ကိုအရာထင်သေးတာအေးအဲ့ဒါပြဿနာပဲအဲ့ဒါပြဿနာပဲဒါဝိဒ်ကိုထင်သေးတယ်ကြည့်သူဒါဝိဒ်နဲ့တွေ့တဲ့အခါမှာဂေါလိယက်ဘလို့ပြောတယ်လဲတစ်ချက်ကြည့်ရအောင်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး18အပိုင်ငယ်43 44ကျွန်တော်ဖတ်ပါမယ်ဖိလတိလူကသင်သည်တောင်မွေးနှင့်ငါထံသို့လာရမည်ကြောင့်ငါသည်ခွေးဖြစ်တော်မူမေးလျက်မိမိဖျားတို့ကိုတိုင်တယ်၍ဒါဝိဒ်ကိုကျိန်ဆဲလေ၏တဖန်ဖိလတိလူကလာခဲ့သင်အသားကိုမိုးကောင်းကင်ငှက်နှင့်တောသားရဲတို့အားငါပေးမည်ဟုဒါဝိဒ်ကိုဆို၏ဂေါလိယက်ကဒါဝိဒ်ကိုတွေ့တဲ့အခါပါလေကျိန်ဆဲတာချိန်စဲတာပြီးတော့မှဘာပြောသလဲနင်ငါ့ကိုခွေးထင်သလားတဲ့အဲ့ဒီသေးသေးသောသောလေးနဲ့ငါရှိမှလာရအောင်နင်ဘလို့လူလဲတခါတည်းနင်အသားကိုဘာလဲအကုန်ဖဲ့ပြီးတော့မှငှက်တွေတောသားရဲတွေကျွေးပြစ်မယ်ဘာထင်သလဲငါ့ဟာအဲ့ဒီဂေါလိယက်ဒါဝိဒ်ကိုတွေ့တာနဲ့ဘာလုပ်လဲအရေးကြီးတဲ့ point ပြောမယ်အထင်သေးတယ်အရာထင်သေးတာသူရဲ့ကိုခန္ဓာနဲ့ရှင်ပြီးတော့ထင်သေးတယ်ကိုကိုကိုသွားရထင်ကြီးတာအဲ့ဒါပြဿနာအဲ့ဒါပြဿနာသူများကိုအထင်သေးတာအဲ့ဒါပဲဒီနေ့ယုံကြည်သူများကျွန်တော်ရဲ့အသက်တာမှာသတိထားမယ်ဘယ်သူကမှသွားထင်မသေးရအောင်အားလုံးသူ့အစွမ်းနဲ့သူရှိတယ်သူဟာနဲ့သူရှိတယ်နော်အထင်မသေးရဘူးသူများကိုအခုဂေါလိယက်ပါလေအထင်သေးတယ်ဒါဝိဒ်ကိုအရင်ထင်သေးတာသူမှာဓာရှိတယ်ဟာတကသူစီမှာလှန်ရှိတယ်ဂေါလိယက်စီမှာအာသူရဲ့ယင်ဘက်မှာလဲကာထားတဲ့အဟာရရှိတယ်သူရအရအမောင်းကောင်းနေဟာသူကအရင်ကစစ်မှုကိုလေ့ကျက်တော်သူဖြစ်တယ်ဒီဒါဝဲသိုးချောင်းသားသေးသေးလေးငါရှိမှကာယကာယနဲ့ငါဘာထင်တယ်လဲဟာကြီးနော်ကြီးနော်သူများကိုထင်သေးတာကိုကိုကိုထင်ကြီးတာချက်တော်ညီကိုမောင်တို့မှတိုက်ဆိုင်ရင်ခွင်လွန်နော်သူအထင်သေးသေးတဲ့လူဟာဖရာသခင်လူဖြစ်နေတယ်တတိထားပါနောက်ဆုံးတော့အဲ့ဒီဒါဝိဒ်ရဲ့လောက်လွဲလေးဟာဂေါလိယက်နှစ်ဖူးကိုမှန်ပြီးဂေါလိယက်ငိုက်ဆိုင်ကျသွားတယ်နောက်ဆုံးဂေါလိယက်ဓာတ်ကိုယူပြီးဂေါလိယက်ကောင်းဘာလုပ်လဲဖြတ်ပလိုက်တယ်နော်အထင်သေးတယ်မဟုတ်လားနောက်ဆုံးသူရှုံးသွားတယ်ခေါင်းပြတ်သွားတယ်ဒါကြောင့်ဒီနေ့အွန်လိုင်းကခွန်အားယူနေတဲ့မိဘညီအစ်ကိုမောင်နှမများဝိညာဉ်ရေးရမှာသူတစ်ပါးကိုထင်မသေးဘူးကျွန်တော်ပြောခြင်းနဲ့ကိုကိုကိုလည်းအရန်အထင်မကြီးဘူးပြောခြင်းနဲ့နောက်တယောက်အကြောင်းကျွန်တော်ပြောမယ်နေဟမိနေဟမိဆိုတာသူများနိုင်ငံမှာကျွန်ခံနေတော်သူပါဖယားသခင်ကိုဆူတောင်းခြင်းနဲ့ဘဝကိုဖျက်သန်းနေတော်သူပါတရကြတော့ဖယားသခင်ရဲ့လမ်းပြမှုကြောင့်ဂျေစုပြုမှုကြောင့်မြို့ရိုးစောက်ဖို့အကြောင်းပေါ်လာတယ်ဘယင်ကခွင့်ပြုလို့မြို့ရိုးသွားစောက်အဲမြို့ရိုးစောက်ခြင်းနဲ့ခရီးတစ်ခုရောက်လာတဲ့အခါမှာသူ့နာကိုစုစုပေါင်းလူ3ယောက်ရောက်လာနေဟမိအခန်းကြီး4အပိုင်ငယ်1နဲ့2ကျွန်တော်ဖတ်ပါမယ်
ငါတို့ဒီမျိုးရိုးတီချောင်းကိုတဘာလက်ဒီတရင်ကြားတော့ကအလွန်ဒေါသအမျက်ထွက်၏ယူရလူတို့ကိုပြက်ရဲပြုတ်လျက်အားမရှိသောယူရလူတို့သည်အဘယ်သို့ပြုတ်ကြမည်နိကိုကိုခိုင်ကန့်စေမည်လော့ရစ်ပူစော်မည်လော့တနေ့ချင်းတွင်လက်ဆသတ်မည်လော့ကျွမ်းလောင်သောကြောက်တို့ကိုအမိုက်ပုံများလည်းကထောက်ရပြုပြင်းမည်လော့ဟုမိမိအမျိုးသားချင်းရှမာရိတတ်သားရှေ့မှပြောဆို၏တဘာလက်လေအယံကဲ့ရတာနော်ဟာအယံထင်သေးတာနေမိတို့အဖွဲ့ဟာဒီယူရလူမျိုးတွေကဘာလုံးမှလည်းပြောစမ်းမျိုးရိုးတဲမှလားခိုင်ရောခိုင်မလားဘာလဲရစ်ပူစော်မလို့လားဖျားရှိခိုးမလို့လားအဘာလဲသူတို့ဥစားကအမိုက်ပုံကျွမ်းလောင်နေတဲ့ကြောက်တင်နဲ့လှုပ်နေတာအိုးအမျိုးမျိုးကဲ့ရဲ့သူတို့ရဲ့အစွမ်းစတွေကိုသူတို့အမိပြုတ်ပြီးတော့လေတခါတဲ့ဖျားသခင်လူကိုကဲ့ရဲ့တာအထင်သေးတာမပြီးသေးဘူးအပိုင်ငယ်သုံးမှတော်ပြီးထွက်လာတယ်သူရောဘလို့ကဲ့ရဲ့လဲကြည့်အောင်သူ့အနားမှာရှိသောအာမုံအမျိုးသားတော်ပြီးကလည်းသူတို့တီတော့ကြောက်ရိုးကိုတောခွေထိခိုက်ရင်ပြိုလဲလိုက်မြို့ပြန်ပြော၏ဟာတောပြီးပြောတာကျန်းနေတော့တောခွေတိုက်ရင်လဲသွားမယ်တဲ့သူများတဲ့ထားတဲ့မြို့ရိုးလေတောခွေတိုက်ရင်လဲသွားမယ်ပြိုသွားမယ်တဲ့ကဲရတာနော်အထင်သေးတာဖယားသခင်ရဲ့လူနေဟမိခမကြိုးစားပြီးဖယားသခင်လမ်းဖွင့်တဲ့လောက်လောက်ရတာအယံကဲရဝိညာဉ်ရေးရမှာကဲ့ရဲ့ခံရလို့စိတ်တမကြနဲ့အထင်သေးခံရလို့လည်းစိတ်မညစ်ကြနဲ့အခုကြည့်နေဟမိလည်းအထင်သေးခံရတယ်ကဲ့ရဲ့ခံရတယ်လောင်ပြောင်ခံရတယ်မပြီးသေးဘူးအခန်းကြီး6အပိုက်ငယ်1ကနေ6ရောက်တဲ့အခါမှာအဲ့ဒီမှာဂေရှင်ကလည်းသူ့ကိုလာလှည့်စားတယ်ဂေရှင်ရောက်လာတယ်ဟေးနေဟမိမျိုးရိုးဘဝစင်ခဲ့ငါတို့စီဝဲလောက်မယ်အမျိုးမျိုးနေဟမိကိုလေမျိုးရိုးပေါ်ကစင်ခဲ့ဆိုတာ၅ချိန်ပြောတယ်အပိုက်ငယ်၅မှာပါတယ်၅ချိန်တိုင်းတိုင်းအမျိုးမျိုးလှည့်စားတယ်လာစင်ခဲ့ပါအစည်းဝဲလုပ်မယ်ငါတို့ဆွေးနွေးရအောင်အမျိုးမျိုးလှည့်စားတယ်ဘလောက်ပဲလှည့်စားပါစီနေမိမစင်လောက်နေမိကိုချိန်လဲချိန်ချောက်တယ်နေကိုဖမ်းမယ်နေကိုစီးမယ်ဘရင်ကိုတိုင်ပြောမယ်အမျိုးမျိုးသူတို့လှည့်စားတယ်အမျိုးမျိုးချိန်ချောက်တယ်အေးဝိညာဉ်ရေးရမှာချိန်ချောက်ခံရတဲ့အခါရှိတယ်အထင်သေးခံရတဲ့အခါရှိတယ်လှဲ့ပြားခံရတဲ့အခါရှိတယ်ဟလာစော်ကားခံရတဲ့အခါရှိတယ်ကြည်ပါတဘာလက်တို့တော်ဗီတို့ဂေရှင်တို့လှဲ့ပြားတယ်စော်ကားတယ်ထင်သေးတယ်ဖယားသခင်လူနေဟမိကိုနောက်ဆုံးတော့ဘာဖြစ်သွားလဲနေဟမိစောက်တဲ့မြို့ရိုးပြီးသွားပါတယ်ဗျာပြီးတာမှအခန်းကြီး6အငယ်15 16မှာပါပါတယ်မြို့ရိုးကြီးပြီးသွားတာရက်တိုတိုနဲ့လှလှပပပြီးသွားတာအဲ့ဒီမယုံကြည်သူတွေအားလုံးအံ့ဩတယ်နောက်ဆုံးကဲ့ရဲ့တဲ့အဆက်ခွဲတဲ့တဘာလက်တို့တော်ပြီးတော့ဂေရှင်တို့ဘာဖြစ်သွားလဲအဆက်ခွဲသွားတာပေါ့သူတို့ပဲအဆက်ခွဲသွားတယ်ချက်တော့ညီကိုမောင်တို့မှသူများကိုထင်မသေးနဲ့တော့အဆက်ခွဲသွားမယ်ဆက်ခွဲသွားမယ်ဂေါလိယက်ဒါဝိဒ်ကိုထင်သေးတယ်ခေါင်းပြတ်သွားတယ်တဘာလက်တို့တော်ပြီးတော့ဂေရှင်တို့နေဟမိကိုထင်သေးတယ်အရှက်ကွဲသွားတယ်မှတ်သားပါဝိညာဉ်ရေးရမှာဘာမလုပ်ရဘူးလေအထင်မသေးရဘူးသူများကိုကိုယ့်ဘုရားသခင်မားစားတဲ့ကျေးဇူးတော်ချီးမွမ်းပါသူများကိုတင်ထင်မသေးနဲ့ဒီနေ့ဝိညာဉ်ရေးရရဲ့ပြဿနာပါလေသူများကိုထင်သေးခြင်းပဲဒါကြောင့်မလို့မထင်မဲ့ပဲတချို့လူတွေဟာအရှက်ကွဲကြတယ်ဘာကြောင့်သူတို့အရှက်ကွဲရလဲသူများကိုထင်သေးတာ ਉਹ တချို့လူတွေကလုပ်ငန်းပိုင်းဆိုင်ရာမှာဆုံးရှုံးတယ်ဘာကြောင့်လဲသူများကိုထင်သေးတာ ਉਹအဲ့တော့ဖခင်ကသူတို့ကိုတွန်းတင်တာပေါ့။ဒါကြောင့်ဒီနေ့အွန်လိုင်းကခွန်အားယူနေတဲ့ညီကိုမောင်နှမများဒီနေ့အားပေးခြင်းနဲ့ဂေါလိယက်ကိုကြည်ပါသင်ငန်းစာယူပါ။ဘာကြောင့်ခေါင်းပြက်သွားလဲ။သူများကိုထင်သေးတာ။တဘာလက်တော်ပြီးဂေရှင်ကိုကြည်ပါ။ဘာကြောင့်အရှက်ကွဲလဲ။သူများကိုထင်သေးတာ။ဒါကြောင့်မလို့ဒီနေ့အရောက်တည်းရဲ့တက်တာထဲမှာကိုဘုရားခင်မဆားတဲ့ကျေးဇူးတော်ချီးမွမ်းပါ။ဘသူကိုမှအထင်မသေးဖို့ဒီနေရာကနေသတိပေးခြင်း။ဒါကြောင့်အသက်တာထဲမှာဖခင်သခင်လူတွေကိုထင်သေးမိတဲ့အရှက်ခွဲမိတဲ့ကဲ့ရဲ့မိတဲ့ဆိုတင်နောင်တရပါဘယ်သူကမှထင်မသေးဖို့ပြောခြင်းနဲ့ဖရာသခင်လူရဲ့ဘာရဲ့မဟုတ်ဘယ်သူကမှထင်မသေးနဲ့နော်ထင်မသေးနဲ့မကဲ့ရဲ့နဲ့ဟုတ်လားမလှဲ့စားနဲ့ဒါကြောင့်ဒီနေ့ယုံကြည်သူများရဲ့အသက်တာထဲမှာသူများကိုအထင်သေးခြင်းဟာကိုယ့်ကိုယ်ကိုဆုံးရှုံးမှုကိုခေါ်ဖိတ်ခြင်းနဲ့အတူတူပဲဖြစ်တယ်ဆိုတာလေးကိုဝေငှခြင်းနဲ့အထင်သေးမိသောသူများရှိရင်အသက်တာထဲမှာပြန်ပြီးဖယားကိုတောင်းပန်ပါ
တချို့မိဘကိုထင်သေးတယ်လှုပ်ဖို့ဆောင်ဘက်တွေကိုထင်သေးတယ်အသင်းတော်တွေမှာတယောက်နဲ့တယောက်ထင်သေးကြတယ်အမှုတော်မြတ်ထဲမှာအသင်းတော်တစ်ပါးနဲ့တစ်ပါးထင်သေးကြတယ်စီးပွားရေးလုပ်ငန်းထဲမှာတယောက်တယောက်ထင်သေးကြတယ်တချို့နှိမ့်နေတချို့ကဲရဲတယ်အာတချို့လှည့်စားမှုတွေပါလာတယ်အကယ်၍အဲ့လိုလူဟာသင်ဖြစ်နေတယ်ဆိုရင်အသက်တာကိုပြန်လဲဆက်ကပ်ပါနောင်တနဲ့ဘုရားခင်စီမှာပြန်လဲတိုးဝင်ပါကိုယ့်ပြစ်ကိုယ်ကိုတောင်းပန်ပါဒီအရာလေးနဲ့ကျွန်တော်အားပေးခြင်းနဲ့ဝေငှခြင်းနဲ့အသက်တာများကိုဆက်ကပ်ရအောင်တရှင်တော်ဝိညာဉ်တော်ဘုရားကိုတော့ကိုချီးမွမ်းပါတယ်အသက်တာတည်တည်ကိုအံ့နံ့ပါတယ်အိုအဖာကိုတော့ကောင်းမြတ်ပါတယ်ကြီးမြတ်ပါတယ်ဘုန်းကြီးတဲ့ဘုရားဖြစ်ပါတယ်ဘုရားရှင်ကျွန်တော်မအစာအယောက်တိုင်းရဲ့အသက်တာကိုလက်တော်တဲ့အံ့နံ့ပါတယ်သူတစ်ပါးကိုထင်သေးတဲ့အသက်တာသူတစ်ပါးကိုကဲ့ရဲ့တဲ့အသက်တာအိုးလှည့်စားမှုတွေပါလာတဲ့အသက်တာကျွန်တော်ရဲ့အသက်တာထဲမှာမကင်းပါဘူးဘုရားရှင်ဒီအပြစ်တွေအားလုံးတွေဝန်ချတောင်းပန်ပါတယ်ဖယားရှင်ကျွန်တော်တို့ရဲ့အပြစ်ကိုယေရှုခရစ်တော်ရဲ့အသွေးတော်နဲ့ဖြေလွတ်ပြီးကျေးဇူးတော်ယေပလင်ကိုအစီတားရှိဝင်ခွင့်ပေးပြီးဖြေလို့ကိုတော့ကိုယေရှုတင်ပါတယ်အယောက်တိုင်းရဲ့ကျိုးပဲ့တဲ့နှလုံးသားနဲ့ကိုတော့စီမလာပြီးတော့မှသူတစ်ပါးကိုအထင်သေးမိတဲ့အရာတွေအတွက်တောင်းပန်တဲ့အရာကိုကိုတော့လက်ခံလျက်ပြန်လဲကျေးဇူးပြုပြီးဖြစ်တော်ကြောင့်ချီးမွမ်းပါတယ်ဒီနေ့ကနေစပြီးဘလို့လူမျိုးကိုမှအထင်မသေးမိဖို့အတီးတီးရဲ့အတ္တကိုအနံပါတယ်ဒီနေ့နှိုးဆော်တဲ့နှုတ်ကပတ်တော်နဲ့ကိုရောကိုယေရှုတင်နေအယောက်တိုင်းရဲ့တက်တာကိုကိုရောရှင်ဘုရားယေရှုပြုတော်မူပါအရှင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍အံ့နံပါれဖဖျာအာမင်အာမင်သင်ပေကလူကိုနှုတ်ဆက်လိုက်သူတပါးကိုထင်မသေးနဲ့အာမင် God bless you